ုမ္ပဏီဟာ2019ခုနှစ်မှာတော့ဖြူဟာပိုင်းပြောင်းလဲတဲ့အနေနဲ့စမတ်ဖုန်းကုမ္ပဏီကနေကင်မရာဖုန်းကုမ္ပဏီအဖြစ်ကူးပြောင်းသွားမယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။2019ခုနှစ်အတွက် Oppo ကမိတ်ဆက်ခဲ့တဲ့ F series ကင်မရာဖုန်းတွေထဲကပထမဆုံးဖုန်းကတော့ Oppo F1 ကင်မရာ၄ဘီစမတ်ဖုန်းသစ်ပဲဖြစ်ပါတယ်။ Oppo F1 ကိုဆက်ပြီးပြင်လို့လည်းတင်ဆိုခေါ်ဝေါ်ထားပါသေးတယ်။ဘာကြောင့် Oppo F1 ကိုဆက်ပြီးပြင်လို့ခေါ်တာလဲ။ပုံမှန်ဈေးကွက်မှာရှိနေတဲ့ကင်မရာရှေ့ကင်မရာအများစုက5 megapixel ပဲရှိတယ်။နောက်ပြီးတော့သူတို့ရဲ့အလင်းတကားတွေကတော့ aperture size က 2.4 ပဲ standard အနေနဲ့အများစုသုံးကြပါတယ်။ဒါပေမဲ့ကျွန်တော်ရဲ့F1 မှာကျော်ရှေ့ကင်မရာရဲ့အရည်အသွေးက8 megapixel ထိဖြစ်လာပါတယ်။ဒါကြောင့်မို့ပုံမူကောင်းမွန်ကြည်လင်ပြတ်သားရဲ့ရုပ်ပုံတွေကိုရရှိနိုင်သလိုကျွန်တော်ရဲ့ aperture size ကလည်းပဲလက်ရှိဈေးကွက်ရဲ့မှာ standard ဖြစ်နေ 2.4 နဲ့ပိုပြီးကောင်းတဲ့ 2.0 ဆိုတဲ့ aperture size ကိုသုံးထားပါတယ်။ဒါကြောင့်မို့လို့ကျွန်တော်ရဲ့အလင်းဝင်နိုင်တဲ့အားတာချက်ကတော့30ရာခိုင်နှုန်းထိ5 megapixel ထိပိုပြီးကောင်းမွန်မှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ခင်ဗျ။ Oppo F1 ဟာနောက်ဆုံးပေါ် Android version 5.1 Lollipop ဖြစ်သလိုလက်မှုအရာကိုအသုံးပြုပြီးခိုင်းစေနိုင်တဲ့ကစားစနစ်ပါဝင်တာကြောင့်သုံးပြဖို့လွယ်ကူမှာပဲဖြစ်ပါတယ်။လက်ရှိပြည်တွင်းဈေးကွက်မှာ 2,900 ကျပ်နဲ့ရောင်းချနေတာလည်းဖြစ်ပါတယ်။ Oppo ကုမ္ပဏီအနေနဲ့ F series ကင်မရာဖုန်းတွေထွက်ထွက်လာဖို့ရှိသေးတဲ့အကြောင်းကိုကိုဝေဖြိုးအောင်ကအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်ရဲ့ Oppo ရဲ့နောက်ဆက်ပြီးတော့ထပ်လုပ်သွားမယ်ပေါ့နော်။အနေအထားတစ်ရက်ကတော့ကျွန်တော်ကကင်မရာဘိုင်းကိုပုံမူပြီးအသားပေးလာတယ်။ဒီ F series ကလည်းအဲမှာမှာ F1 ကပထမဆုံးကင်မရာဘိုင်းကိုပုံမူအသားပေးထားတဲ့ဖုန်းဖြစ်တဲ့အတွက်ကြောင့်မို့နောက်ပိုင်းမှာကျွန်တော်ရဲ့ user တွေအနေနဲ့ဒီကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့ဒီတဲ့ပုံမူမြင်မာတဲ့ပိုကောင်းတဲ့ရည်သွင်းမြင့်တဲ့နော်ကျွန်တော်ရဲ့တိုင်ပတ်တဲ့ပုံမူတာလုံးနဲ့သုံးဆွဲမှုမျိုးတွေကိုရရှိဖို့အတွက်ဆက်လက်ပြီးဖန်တီးလုံဆောင်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ Oppo F1 ကိုဝယ်ယူအားပေးသူတွေအနေနဲ့အပိုလက်ဆောင်တွေရရှိနိုင်မဲ့အကြောင်းနဲ့အမှတ်ကံပေးထားတဲ့အကြောင်းတွေကိုတော့ကိုစိုးရန်နိုင်ဆက်ကပြောပြပေးမှာပါအဓိကတော့ကျွန်တော် Randy ပေါ့နော် customer ဖုန်းလုံးရောင်းလို့ဆိုရင်ကျွန်တော် Randy ကိုနားလဲအောင်ရှင်းပြပေးတယ်ပေါ့နော် Randy in out ဆိုပြီးခွဲထားတယ် Randy အကျုံးဝင်တယ်ဆိုလို့ရှိရင်တော့ Randy 1ရပေးရတယ်အကျုံးဝင်တယ်ဆိုလို့ရှိရင်တော့ကျွန်တော်အလကားပေါ့နော်ပြင်ပေးတယ် software ဘက်ကတော့ကျွန်တော်တစ်သက်လုံး charges မရှိဘူး software ဘက်ကအလကားလုပ်ပေးပေါ့နော် Randy out ဘက်ဆိုလို့ရှိရင်တော့ charges ပေးရမှာပေါ့